footage material တွေနဲ့ group chill လုပ်ဖို့အတွက်စိုင်ရှာရတာတော်တော်လေးကိုခက်ခဲမှာပဲเนาะအဲ့တော့လင်းကဒီ group chill လုပ်ဖို့အတွက်အဆင်ပြေမဲ့စိုင်လေးစိုင်ကြောင်းကို sharing လုပ်ပြီးလိုက်ချင်ပါတယ်အဲ့စိုင်လေးကတော့ Louisiana လမ်းမပေါ်မှာရှိရဲကိုမာဆိုတဲ့စိုင်လေးပဲဖြစ်ပါတယ်အဲ့စိုင်လေးကနှစ်ထပ်ရှိရဲ indoor ရှိရယ် outdoor ရှိရယ်လင်းတို့ကကြတော့ group gathering လုပ်တာဆိုတော့အဲ့မှာတော့ outdoor မှာပဲသွားပြီးတော့ထိုင်ခဲ့အဲ့မှာpop BBQ set ရှိရယ် pop belly set ရှိရယ်လင်းကတော့ခြေလေးကြောင့်မစားရတဲ့အတွက်နဲ့တော့ pop တော့စားလို့မရလိုက်ဘူးပေါ့နော်အဲ့တော့pop set ထဲမှာဆိုလို့ရှိရင် pop BBQ set တို့ pop belly set လို့မှာဆိုလို့ရှိရင်ဘာလေးပါသေးလဲဆိုလို့ရှိရင် kimchi fried rice တွေ bibimbap တွေ kimchi stew ဒါမှမဟုတ်လို့ရှိရင် dongjang stew ပေါ့နော်အဲ့ပါ vegetable salad တွေပါသင်ကတော့ kimchi fried rice နဲ့ try ခဲ့တယ် bibimbap လည်း try ခဲ့တယ်kimchi stew နဲ့ dongjang stew လည်း try ခဲ့တယ်ပေါ့နော်ဘာမှမဆုံး kimchi fried rice နဲ့ bibimbap မှာဆိုလို့ရှိရင်တော့လင်းကတော့ bibimbap ကိုပို့ကြိုက်တယ်ဒါ vegetable အစုံလည်းပါတယ်အဓိကကတော့လင်းရန်ကြိုက်တဲ့ကျောက် half fried ပါတာပေါ့နော်တပွဲစားပြီးတော့တော်တော်လေး bite ပြေးသွားတယ်kimchi fried rice ကလည်းသူ့ရတာနဲ့သူကောင်းပါတယ်သူကတော့ kimchi ရတာလေးနဲ့ဆိုတော့စိမ့်စိမ့်လေးပေါ့နော်kimchi stew ကpork နဲ့မသိခင်တော့ကတော့လေးတောက်လိုက်မိရပေါ့နော်အဲ့တော့ kimchi stew ရတာလေးကတော့ kimchi ရတာလေးနဲ့မ strong ဖြစ်ပြီးကြိုက်တယ်ပေါ့နော်ဒါပေမဲ့ pork နဲ့ဆိုတော့လင်းကတောက်လို့မရတော့ dongjang stew ပဲတောက်တယ် dongjang stew ကကြတော့ kimchi stew တော့ strong မဖြစ်ဘူးဒါပေမဲ့တော့အနေသူတော့ကောင်းပါတယ်တောက်လို့ရတယ်ပေါ့နော်အဲ့ဆက်ထဲမှာဆိုလို့ရှိရင်ကျုပ်ထမင်းလိပ်ပါတယ်ဟိုခွက်လေးနဲ့ချပေးရပါတော့အဲ့ကျုပ်ထမင်းလိပ်ကလင်းတို့ကြိုက်တဲ့လောက်တောင်းလို့ရတယ်ပေါ့နော်ဟောလင်းတို့ဆိုတောင်းတာဘယ်နှခေါက်တောင်းလဲမသိဘူးအဲ့ service ပေးရဲ့waiter ဆိုလို့ရှိရင်ခဏခဏသွားလိုက်ပြန်လိုက်နေကျုပ်ထမင်းလိပ်ကိုသွားယူနေရတယ်ပေါ့နော်ပြီးလို့ရှိရင်တော့ရန်ညံ chicken မှာခဲ့တယ် fried chicken မှာခဲ့တယ်ဒါပေမဲ့လေအိတ်နှစ်ခုထဲမှာတော့ရန်ညံ chicken ကိုပို့ပြီးတော့ကြိုက်တယ်ပေါ့နော်ပြီးတော့ဒီ group chilling လုပ်တဲ့လူတွေထဲမှာအစာအိမ်ထိနေတဲ့လူတွေပါတယ်ဆိုလို့ရှိရင်တော့ Saba BBQ လေးကိုတော့ try တင်တယ်လို့လင်းက recommend လေးပေးခြင်းနဲ့အစာပြည့်ပြည့်လေးလည်းစားရမယ်တိတ်မဲ့ဆက်တာလည်းစားရမယ်ဆိုလို့ရှိရင်တော့ Saba BBQ ကစားလို့ကောင်းတဲ့ထဲမှာတော့ပါပါတယ်အဲ့ဒီထဲမှာကလေးပါတဲ့လူတွေအတွက်ဆိုလို့ရှိရင်အယုတ်ကောက်လို့ရတဲ့နေရာလေးရှိရဲလေးကတော့လေးအယုတ်အရန်ကောက်ချင်ခဲ့ရဒါပေမဲ့လေးကောက်ချင်တဲ့ရုပ်ကလေးကညက်နေလို့မကောက်ခဲ့ရဘူးပေါ့နော်။နောက်မတိုင်ကစ်တို့ကိုလာတို့လည်းရှိပါတယ်။နောက်တစ်ခုကကလေးပါတဲ့လူတွေအတွက်ဆိုလို့ရှိရင်ကလေးကိုအရန်ဆက်တာကြီးမကြွေးကြုံဆိုလို့ရှိရင်တော့ fish cake soft လေးကတော့ကလေးလေးအကြိုက်ဖြစ်လိမ့်မယ်။တခြားဆက်ကောက်တာတွေလည်းအများကြီးရှိပါသေးတယ်။အဲ့တော့think gathering ပွဲတွေစီစဉ်ရတဲ့အခြေအနေမျိုးစားတွေမှာဆိုလို့ရှိရင်တော့လင်းကတော့ဒီကိုမားဆိုတဲ့ဆိုင်လေးကိုချေးလို့ကောင်းတဲ့ဆိုင်လေးအဖြစ် think gathering လို့ကောင်းတဲ့ဆိုင်လေးအဖြစ်လင်းကတော့ recommend လေးပေးလိုက်ချင်ပါတယ်အဲ့တော့လင်းရဲ့ဒီ blog လေးကိုအဆုံးထိနားထောင်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်စီစဉ်သေးဗီဒီယိုသေး podcast လေးမှာပြန်လည်ပြီးတော့အဆုံးတွေ့ပါအောင်မယ်နော် thank you and love you all ပါ